Minglava, Manamia than Atubashin, my sharing channel and the piano to the valley, channel and the bureau, giant snippet that they would do that channel, so where to do a video, a person disappearing a pit to a Miss Roda, don't tell me so in, subscribe lower the Usoin, subscribe of happy would also be Adino, the channel disappearing video lady go, below the channel so no notification button they were on happy meaning no. Okay, ba, nima di ni ပြပြသွားမယ်အကြောင်းအရာလေးကတော့ညီမတို့ ArcGIS program မှာ shape file တစ်ခုမှာရှိနေတဲ့ attribute တွေပဲတွေက data လေးတွေကိုအသုံးပြုပြီးတော့ဘာချက်တွေပိုင်းချက်တွေဘယ်လိုမျိုးဖန်တီးလို့ရလဲဆိုတဲ့အကြောင်းအရာလေးကိုပြောပြမှာဖြစ်ပါတယ်အတူတူကြည့်အောင်ပါရှင်ဟုတ်ကဲ့အခုညီမတို့ရောက်နေတာကတော့ ArcGIS program မှာပေါ့နော် ArcGIS program မှာညီမကဒီမှာပေါ့နော်ဒီမြန်မာ land use ဆိုတဲ့ shape file လေးကိုညီမက menu ကနေပြီးတော့တွားထောင်းလာတာပေါ့နော်ဒီထဲမှာတော့အဓိကတော့သူကဒီမှာဒီမြေတွေကိုပေါ့နော်ဘယ်လိုမျိုးအမျိုးအစားတွေခွဲထားလဲဆိုပြီးတော့ပြထားတယ်ပေါ့အဓိကတော့ site ပြိုးမြေတွေတက်တော်မြေတွေအဲ့လိုမျိုးတွေခွဲပေးထားတယ်ပေါ့နော်အဲ့တော့ကြတော့ညီမကဒီနေ့ဒါလေးကိုဘာအတွက်သုံးမှလဲဆိုတော့ညီမကဘာချက်နဲ့ပိုင်ချက်လေးလုပ်ပြချင်လို့ပေါ့နော်အဲ့တော့ကြတော့ညီမကဒီ data လေးကိုတွားယူထားပါတယ်ညတော့ကြတော့ဒီကောင်လေးကိုညီမတို့ attribute ဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာညီမတို့အဓိကညီမတို့သုံးမှာကဒီမှာ first type ဆိုတဲ့ဒီ land use classes လေးခွဲထားတယ်ပေါ့နော် class လေးတွေခွဲထားတဲ့ဒီ field လေးကိုသုံးမယ်ပြီးလို့ရှိရင်ဒီမှာ area ပေါ့နော်ဒီ class တွေကို area အတွက်ထုတ်ထားတဲ့ဟာလေးတွေဒီ field လေးကိုသုံးမယ်ပေါ့နော်ဒီ field နှစ်ခုကိုညီမသုံးပါမယ်အဲ့တော့ကြတော့ဒါလေးကိုညီမကပြန်ပိတ်လိုက်မယ်အရင်ဆုံးညီမတို့ကဘာချက်လေးလုပ်ကြည့်မယ်ပေါ့နော်ဘာချက်လေးလုပ်ကြည့်မယ်ဆိုတော့ညီမတို့ကဒီမှာသူ့ပေါ်မှာ right click နှိပ်ပြီးတော့ညီမတို့ကဒီမှာ create chat ထဲကဘာချက်ဆိုပြီးတော့ခေါ်လိုက်ပါမယ်ဒါဆိုလို့ရှိရင်ညီမတို့ကဒီမှာပေါ့နော် properties pane လေးတန်းပြီးတော့ပေါ်လာတယ်ဒီမှာလည်းဒီမှာ window လေးတစ်ခုထပ်ပေါ်လာတယ်ပေါ့ဒီမှာအခုလောလောဆယ်ညီမတို့ကဘာ setting မှမပေးသေးတော့ဘာမှမရှိသေးဘူးအဲ့တော့ဒီမှာ setting ပေးမယ်ပေါ့နော်အဓိကကညီမတို့ကဒီမြေအမျိုးအစားလေးတွေကိုညီမတို့ကဘာချက်ပုံစံလေးဖော်ပြချင်တာဆိုတော့ဒီ category ဆိုတဲ့နေရာမှာညီမတို့ကဒီမှာခုန field name လေးဖြစ်တဲ့ first type ဆိုတာလေးကိုညီမတို့ရွေးလိုက်ပါတယ်ဟုတ်ပြီရွေးလိုက်ပြီဆိုတော့ဒီမှာじゃ count လို့ပေါ်နေတာပေါ့နော် count လို့ပေါ်နေတာじゃဘာလဲဆိုတော့ဒီ feature ရဲ့အရေးအတွက်တွေ like ကိုသူပြပေးနေတာပေါ့နော်ဒါဆိုရင်900ဟလာဒါဆိုရင်1500အဲ့လိုမျိုးပြပေးနေတာဒါပေမဲ့ညီမတို့ကဒီ feature like ကိုမလိုချင်ဘူးပေါ့နော် area like ကိုလိုချင်တယ် agriculture area ဘယ်လောက်ဒါမှ deciduous forest area ဘယ်လောက် evergreen forest area ဘယ်လောက်စသဖြင့်လိုချင်တာဖြစ်တဲ့အတွက်ညီမတို့ကဒီမှာပေါ့နော်စုစုပေါင်း area လိုချင်တာလေဘာလို့လဲဆိုတော့ဒီမှာက agriculture နှိပ်လိုက်တယ်ဆိုရင်သူက agriculture ကသူ့နေရာနဲ့ပြန့်ကျဲနေရပါတော့တစ်ဆက်တည်းမဟုတ်ဘူးဒီမှာတေးလေးအများကြီးပဲပြန့်ကျဲနေရလေအဲ့လိုမျိုး feature ပေါင်း900လောက်ရှိတာကို polygon မှာအဲ့တော့အဲ့900ရဲ့စုစုပေါင်း area ကိုလိုချင်တာဖြစ်တဲ့အတွက်ညီမတို့ကဒီမှာ sum လေးကိုရွေးပြီးတော့မှဒီအောက်က field ကိုရွေးတဲ့အချိန်ကြာမှာညီမတို့ select ရွေးပြီးတော့ဒီအောက်ကညီမတို့ area square kilometer ဆိုတဲ့ဟာလေးကိုရွေးပြီးတော့ apply နှိပ်လိုက်ပါတယ်ဒါဆိုလို့ရှိရင်တော့ညီမတို့ area alike သူကပြပေးပြီပေါ့နော် area alike သူကဒီဘာချက်လေးကိုပြပေးမှဖြစ်ပါတယ်အတော့ကြတော့ဒီမှာ label feature လေးကိုညီမတို့ online ရင်ဒီမှာသူ့ရဲ့ area လေးတွေကိုပြပေးရပေါ့နော်ဒီမှာ area လေးတွေဒါ square kilometer နဲ့ပြပေးရပေါ့ဒါပေမဲ့ဒီမှာကဘာဖြစ်နေလဲဆိုတော့ဒသမက6လုံးဖြစ်နေတာပေါ့နော်အဲ့တော့ကြတော့ဒီ6လုံးဖြစ်နေတာကိုလေညီမတို့ကပြန်ပြီးတော့ပြင်ရမယ်ပြီးတော့ဒီမှာ sorting ပေါ့ sorting ကတော့အခုလောလောဆယ်ကသူကဘာနဲ့ပြရလဲဆိုတော့ x axis ascending ပေါ့နော်ဒီ x axis ပေါ်မှာ abcd ascending လေးနဲ့သူတွားနေတာပေါ့အဲ့လိုမျိုးမကြိုက်ဘူးကိုကဒီတန်ဖိုးကိုပဲကြီးစိတ်နေလိုက်ကိုစီချင်နေဆိုလို့ရှိရင်လည်းရတယ်အဲ့ဒါဆိုလို့ရှိရင်ညီမတို့ y axis ဖြစ်သွားမှာပေါ့နော် y axis descending ဒါဆိုလို့ရှိရင်တော့ဒီလိုမျိုးတန်ဖိုးလေးတွေကြီးစိတ်နေလိုက်နဲ့ပြန်ပြီးတော့စီသွားမှာပေါ့နော်ဒါကတော့ကိုကြိုက်တယ်လို့ setting လေးထားလို့ရပါတယ်ဒါဆိုရင်ခုနကတော့ select လုပ်ထားတာလေး clear ပြန်လုပ်လိုက်အောင်ဒါဆိုရင်ညီမတို့နောက်တစ်ခုကိုသွားမယ်ပေါ့နော်ဒီမှာ x ဒါဘာလဲဆိုတော့ကြတော့ label character minute ပေါ့နော် label ဒါကြတော့ label character limit ဒါဘာလဲဆိုတော့ဒီမှာကြည့်ဒီမှာဆိုလို့ရှိရင်ညီမတို့က character ကသူက7လုံးပဲပေးထားတဲ့အတွက်ကြောင့်မို့လို့အပြည့်မပေါ်ဘူးပေါ့နော်ဟိုနာမည်လေးတွေကအဲ့တော့အပြည့်ပေါ်ခြင်းဒီကောင်လေးကိုတိုးပေးမယ်ညီမတို့တိုးပေးမယ်ပေါ့နော်ညီမတို့စာလုံးအရှိရှိရဲ့အကုန်လုံးပေါ်တဲ့အထိကိုညီမတို့တိုးပေးလိုက်မယ်ဒါဆိုအကုန်ပေါ်သွားပြီပေါ့နော်ဟုတ်ပြီဒါဆိုဒါ bound ကကြပါလဲဆို maximum ပေါ့နော်လောလောဆယ်သူကဒီသူ့ရဲ့ maximum တန်ဖိုးကိုပဲသူပြပေးနေပေါ့နော်ဒီမှာ2,19000ပေါ့နော်အဲ့လောက်ပြပေးနေကိုကအဲ့ maximum တန်ဖိုးအဲ့လောက်ကိုမကြိုက်ဘူးပေါ့အဲ့ဒါဆိုလို့ရှိရင်လည်းကိုပြန်ပြင်လို့ရတယ်ပေါ့နော်ဥပမာ2သိန်းခွဲထားပါတော့2သိန်းခွဲပြန်ရိုက်လိုက်မယ်ပေါ့နော်
နှစ်သိန်းခွဲလို့ရိုက်ပြီးတော့ enter ခောက်လိုက်မယ်ပြီးရင်ညီမတို့ဒီဘက်ထဲကိုဒါလေးကိုပုံစံပြီးတော့ဒါဆိုဒီမှာနှစ်သိန်းခွဲဖြစ်သွားပြီပေါ့နော်ဒီမှာဒါဆိုတာသူ့ရဲ့အပေါ်မှာပါဒီဟိုကလေ line လေး limit လေးရရှိနေပြီပေါ့နော်ဒီ y axis ရဲ့သူ့ရဲ့အပေါ်မှာပါတန်ဖိုးလေးရှိနေတဲ့သဘောမျိုးဖြစ်သွားတာပေါ့ဟုတ်ပြီဒါဆိုညီမတို့ခုန number format လေးပြောခဲ့တယ်6လုံးဖြစ်နေတာဆိုတော့ဒီမှာပြင်ပါမယ်ဒီမှာခဲရန်လေးကိုနှိပ်လိုက်ရင်ဒီမှာ category ဆိုတာပေါ်တယ်အဲ့ပေါ်မှာညီမတို့ numeric လေးခေါ်လိုက်မယ်ပြီးရင်ဒီမှာ decimal place မှာညီမတို့2လုံးလောက်ပဲထားလိုက်မယ်ပေါ့နော်အကုန်လုံးပြတ်သွားရင်လည်းသူကမပေါ်တော့မှကြောက်လို့ပေါ့နော်ဒီမှာ0 point နေလေးရှိတော့2လုံးလောက်ထားခဲ့မယ် apply ဒါဆိုလို့ရှိရင်တော့ဒီမှာရှင်းရှင်းလင်းလင်းလေးဖြစ်သွားပြီပေါ့နော်ဒါဆိုရင်ဒသမကိန်းနှလုံးလေးနဲ့ပဲသူကသူ့ရဲ့ area လေးတွေကိုပြပေးနေမှာဖြစ်ပါတယ်ပြီးလို့ရှိရင်ညီမတို့ format လေးကိုတွားကြည့်မယ်ပေါ့နော် format လေးမှာဆိုလို့ရှိရင်ဘာရှိလဲဆိုတော့ဒီမှာသူ့ရဲ့ဒီ display ပုံစံပေါ့ဒါဆိုဒါ light theme နဲ့ပြနေတာဒီမှာညီမတို့medium theme နဲ့လည်းပြလို့ရတယ်ဒီမှာ tag theme ပေါ့နော်ကိုကြိုက်တဲ့ပုံစံလေးနဲ့ကိုပြန်ပြီးတော့ပြလို့ရတယ်အဲ့မှာမှညီမတို့ကဒီဘက်မှာဆိုရင်လည်းညီမတို့ဘာတွေရွေးလို့ရတယ်ဆိုရင် title တွေရဲ့ဒီ font တွေ font style တွေဒါ font color တွေအမျိုးမျိုးပြောင်းလို့ရတယ်ပေါ့နော်ဒါဆိုဥမာငါကဒီမှာအရောင် title လေးအနီရောင်လေးပေးခဲ့မယ်ဆိုရင်ဒီမှာအနီလေးဖြစ်သွားပြီပေါ့နော်ဒီမှာ x axis ကိုငါကအဝါလေးပေးခဲ့မယ်ဆိုရင်အဝါရောင်ပေါ့ဒီမှာ x axis ကအဝါရောင် y axis ကိုလည်းငါအဝါရောင်ပေးခဲ့မယ်ဆိုရင်အဝါရောင်လေးဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးရွေးလို့ရတယ်ကျန်တာလေးလည်းအကုန်လုံးပဲကိုကြိုက်တဲ့ပုံစံမျိုးကိုဒီမှာပြောင်းလို့ရတယ်ပေါ့နော်အဲ့တော့ဒီမှာကတော့ဒါကတော့ line လေးတွေပေါ့နော် line လေးတွေ grid line ရှိမယ်ဒီမှာ x axis line y axis line ရှိမယ်ပေါ့နော် grid line မပေါ်ချင်ဆိုရင်ဒါလေးကိုပိတ်ထားရင်ဒီ line တွေကမပေါ်တော့ဘူးပေါ့နော်ဒါဆိုရင်လည်း x axis line y axis line ရတယ်ဒီလိုပဲမပေါ်ချင်ဖြောက်ထားလို့ရတယ်ပေါ့နော်ပေါ်ချင်လည်းဖွင့်ထားလို့ရတယ်အဲ့ပုံစံလေးတွေသုံးလို့ရတယ်ပြီးရင်ညီမတို့နောက်ဆုံးက general ဆိုတာလေးကိုသွားမယ် general ဆိုတာမှာကြတော့ညီမတို့ဘာရှိလဲဆိုရင်ဒီနာမည်လေးတွေပေါ့နော်ဒီစာသားတွေကဒါသူ့ရဲ့default အတိုင်းပေါ်နေတာညီမတို့ကဒီ default ကိုမကြိုက်ဘူးကိုကြိုက်တယ်လို့ပြန်ပြင်ခြင်းလဲဆိုရင်ပြန်ပြင်လို့ရတယ်အဲ့တော့ဒီမှာ chat type တွေမှာညီမတို့ဒီမှာ graph of land use classes land use classes in Myanmar ပေါ့နော်ထားပါတော့ပြီးရင်ဒီမှာ x axis ကြတော့ဒါပါလဲဆိုရင် land use classes ပေါ့နော် land use classes y axis ကကြတော့ area ပြီးတော့ unit လေးက square kilometer ပေါ့နော် SQKM ပေါ့အဲ့လိုမျိုးလေးရိုက်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကပြောင်းသွားပြီဒါဆိုရင်ကိုကြိုက်တဲ့နာမည်လေးကိုပေးလို့လည်းရသွားပြီပေါ့နော် enter ခောက်လိုက်ဟောဒီမှာဟိုဘောကနန်းလေးတွေပျောက်သွားတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီရှေ့ဆုံးပြန်သွားမယ်ပေါ့နော်ဒီ1430ကိုနေပြီးတော့ data တွေပြန်ဝင်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ label bar တွေကိုတက်လိုက်လို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာချက်လေးတခုလုပ်ပြီးသွားပြီပေါ့လုပ်ပြီးသွားပြီဆိုတော့ညီမတို့ကဒီမှာexport ထုတ်လို့ရတယ်ပေါ့နော်ဒီမှာ export ထုတ်လိုက်လို့ရတယ်သူ့ကို export to file ဆိုပြီးတော့ဒီမှာ graphic နဲ့ထုံလား table နဲ့ထုံလားညီမတို့ဒီ graphic ပုံစံလေးနဲ့ပဲထုတ်ချင်တယ်ပေါ့နော်အဲ့တော့လွယ်ကူကူ desktop ပေါ်မှာပဲဒီမှာထုတ်ကြည့်လိုက်မယ်ဘာချက် simple ဆိုပြီးတော့ညီမ save ပြီးတော့ထုတ်ကြည့်ကြည့်မယ်ပေါ့နော်ပြီးရင်ညီမတို့တွားကြည့်ကြည့်ပါမယ် desktop ပေါ်ဒီမှာပေါ့နော်ဒီမှာရောက်လာပြီသူ့ကိုဖွင့်ကြည့်လိုက်ရင်ညီမတို့ဒီမှာခုနကတော့ညီမတို့ထုတ်ထားတဲ့ဘာချက်လေးကိုမြင်ရတယ်ပေါ့နော်ဒီမှာကျတော့ညီမတို့ကဘာဖြစ်လဲဆိုလို့ရှိရင်အရန်သေးတဲ့ area လေးတွေရှိရပေါ့နော်ဒီမှာဆိုရင်ဘာမှကိုသိပ်ပြီးတော့မမြင်ရဘူးပေါ့မမြင်ရဘဲနဲ့ဟိုမှာဒီလိုမျိုးထည့်ထားတဲ့ဟာလေးရှိရပေါ့နော်အဲ့လိုမျိုးဒီလိုအရန်သေးတဲ့ area တွေကိုတခြားပေါ့နော်ဒီစုပေါင်းပြီးတော့မှအုပ်စုတစုအနေနဲ့ပိုင်ချက်မှာဆိုရင်ခွဲလို့ရတယ်ပေါ့နော်အဲ့ပုံစံလေးခွဲလို့ရအောင်လို့ညီမတို့ပိုင်ချက်လုပ်နည်းလေးကိုတွားကြည့်လိုက်မယ်ဒါဆိုရင်ညီမတို့ဒါလေးကိုတော့ပိတ်လိုက်တော့မယ်ပေါ့နော်ပိတ်လိုက်မယ်သူ့ကိုလည်းညီမတို့ပိတ်ထားလိုက်မယ်ပြီးလို့ရှိရင်ညီမတို့ကဒီပေါ်မှာ right click နှိပ်မယ်ပြီးလို့ရှိရင် create check ခေါ်လိုက်မယ်ပြီးရင်ပိုင်ချက်လို့ခေါ်ပါမယ်ဒါဆိုရင်ညီမတို့အခုပိုင်ချက်ကလေးကို properties မှာညီမတို့ setting ချမယ်ပေါ့နော်အဲ့ဒါဆိုရင်ဒီမှာ category မှာခုနလိုပဲ first type ဆိုတဲ့ field လေးကိုရွေးလိုက်တယ်ဒါဆိုလို့ရှိရင်လည်းဒီမှာသူ့ရဲ့ဆက်စချင်း default ကတော့အကုန်လုံးဒီတိုင်းပဲပေါ်တယ်ပေါ့နော်ရှိသမျှဟာတွေကိုပေါ်နေတယ်ဟုတ်ပြီညီမတို့ကလိုချင်တာကဘာနဲ့လိုချင်တာလဲဆိုရင်ညီမတို့ကခုနလိုမျိုးပဲ area နဲ့လိုချင်တာဖြစ်တဲ့အတွက်ဒီမှာ numeric field လေးကိုရွေးပေးမယ်ပြီးလို့ရှိရင်ဒီမှာညီမတို့က area square kilometer ဆိုတာလေးကို apply ရွှေ့လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ညီမတို့က area လိုက်သူကပြပေးနေပြီပေါ့နော်ပြပေးနေပြီ label slice ထိုးလို့ရတယ်ဒါမဲ့လို့ label slice ထိုးလိုက်လို့ရှိရင်ဒီမှာအရန်သေးတဲ့ area လေးကိုပါသူကထည့်ထိုးနေတဲ့အတွက်ကြောင့်မို့လို့
လို့မှအဆင်မပြေဘူးတော့ဒါလေးကိုခဏဖြုတ်ထားလိုက်အောင်မယ်ပြီးလို့ရှိရင်ဒီမှာ value counter clockwise ဒါကတော့တန်ဖိုးတွေအလိုက်ပေါ့နော်ကိုအဆင်ပြေတယ်လို့မျိုးသူ့ရဲ့တန်ဖိုးလေးတွေဘယ်လိုမျိုးထားလို့ရမလဲကြီးရနေသေးတာသေးရနေကြီးတာစသဖြင့်ကိုကြိုက်တဲ့ပုံစံမျိုးလေးကိုထားခဲ့လို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်နောက်ထပ်tab တစ်ခုသွားမယ် slice ပေါ့နော်ဟုတ်ပြီ slice မှာဆိုရင်ကျွန်တော်တို့ဒီမှာ shape ရှိရပေါ့နော် shape ကဒီမှာ donut ပုံလေးလေလုပ်လို့ရတယ်ဒီမှာ donut ဘက်ကိုသွားရင်သူကဒီမှာပိုကြီးလေးအောက်ကဒီအပေါက်ကပိုကြီးလေးပေါ့နော်အဲ့တော့ခက်သေးသေးလေးပဲထားခဲ့မယ်ပေါ့နော်ကြည်ကောင်းရုံလောက်ကလေးပြီးတော့ကြတော့ဒီမှာ grouping လာပြီပေါ့နော်ဒါဆိုရှင်ကျွန်တော်တို့ကဘာမှတိတ်မပေါ်တဲ့ဟာတွေကိုကျွန်တော်တို့က group လုပ်ပြလိုက်လို့ရတယ်ဟိုအုပ်စုတစုဖွဲ့ပြီးတော့ထည့်လိုက်လို့ရတယ်ပေါ့နော်ဥပမာဒီမှာဆိုရင်ဒါက deciduous forest ဒါက agriculture ပေါ့နော်ဒါက evergreen ဒါက scrubland ပေါ့နော်ဒီမှာဒါဆိုလို့ရှိရင် no data ဆိုရင်သူကမပေါ်လဲရတယ်လေ no data အရေးမကြီးဘူးအဲ့ဒါကဘယ်လောက် % ရှိလဲဆို 3.5% ရှိတယ်အဲ့ရဲ့အောက်ရှိတဲ့ဟာတွေဆိုပို့ပြီးတော့မပေါ်တော့ဘူးဒီမှာ 3.5 ရဲ့အောက်မှာဆိုဘာတွေရှိလဲဆိုရင်ကျွန်တော်တို့ဒီမှာဟိုဟာရှိတယ် DA တော်တွေရှိတယ်ပေါ့နော်ဒီမှာ water body တွေရှိတယ်ပြီးတော့ဒီမှာ dry mist deciduous forest ဒီမှာနော် moist mist deciduous forest ဒါတွေကိုညီမတို့ကအုပ်စုတစုတစ်သက်ပေါင်းပြီးတော့ထည့်လိုက်ခြင်းနဲ့အဲ့ဒါဆိုဘယ်လိုလုပ်မလဲဆိုရင်ဒီ grouping threshold လေးကိုတိုးပေးပေါ့နော်တိုးကြည့်မယ်ဒါဆိုရင် no data ထွက်နေသေးတယ်ထပ်ထည့်မယ်ထပ်တိုးကြုံမယ်ဒါဆိုဒီမှာ no data ပါဝင်သွားပြီပေါ့နော်အဲ့ဒါပဲမှကြည့်လို့ရလဲဆိုရင်ဒီမှာပေါ့ဒီ other group တွေမှာအကုန်ဒီမှာ mangrove water body dry mist deciduous moist mist deciduous forest စသဖြင့်ရန်နေတဲ့ area နေတဲ့ဟာလေးတွေကဒီ other အုပ်စုတွေဝင်သွားတယ်ပေါ့နော်ကျန်တဲ့ area ကြီးတဲ့ဟာတွေပဲပေါ်တယ်ဆိုတော့ဒါမြင်ကွင်းမှာလည်းကြည်အမြင်လဲလာသွားတယ်ပေါ့နော်အဲ့ဆိုရင်ဒီမှာ scrubland ဒါဆိုအယောင်လေးတွေညီမတို့ပြောင်းလို့ရတယ်ပေါ့နော် scrubland ဆိုတော့နည်းနည်းချက်အယောင်ထည့်လိုက်မယ်အဲ့ဒါပြီးတော့ဒီမှာ evergreen ကတော့ညီမတို့စိမ့်ဆူဆူလေးထည့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင် agriculture ကလည်းအစိမ့်တောက်လေးပေါ့ပြီးတော့ဒီမှာ deciduous forest ကြတော့နည်းနည်းအစိမ့်66ပေါ့နော်အစိမ့်66အရောင်ကလေးထည့်ကြည့်လိုက်မယ်လို့လေးထည့်ပြီးတော့ညီမတို့အားသားကတော့ဒီမီကိုရောင်အားသားကိုလည်းနည်းနည်းထပ်ပြီးတော့ဖြောခြင်းနဲ့ဖြောလို့ရတယ်ပေါ့နော်နည်းထပ်ဖြောလိုက်ရင်ဒီလိုလေးထားခဲ့လိုက်တော့မယ်ဒါဆိုရပြီဒါဆိုရင်ညီမတို့ကဒီမှာပေါ်နေတာ percent ပေါ့နော် percent ဆိုတာကြတော့ total area ရဲ့ဘယ်လောက် percent ကိုနေရာယူနေလဲဆိုတာပြတာပေါ့နော်အဲ့တော့ကြတော့ percent မကြိုက်ဘူးဆိုရင်လည်းဒီမှာ value ပြောင်းလို့ရတယ် value ဆိုရင်တော့ဒါသူ့ရဲ့ area စုစုပေါင်း total area တွေကိုပြနေတာပေါ့နော်အဲ့တော့ကြတော့ညီမတို့ percent နဲ့ပဲထားခဲ့လိုက်တော့မယ်ပြီးလို့ရှိရင်ဒီမှာအဲ့ဆိုရင်ညီမတို့ကဒီမှာဘယ်နှခုရှိသွားပြီလဲဆိုတော့9ခုပဲကျန်တော့တယ်ဒါဆိုညီမတို့ label တက်လို့ရပြီပေါ့နော် label တက်လို့ရပြီဆိုတော့ခုနက data တွေမှာတွားပြီးတော့ label slice လေး online ရင်ဒီမှာ label တက်လို့ရပြီဒါပေမဲ့ဒီမှာဘာဖြစ်နေလဲဆိုရင်ညီမတို့limit ပေါ့နော် limit ကနည်းနေတော့စာလုံးလေးတွေကမပေါ်ဘူးပေါ့နော်ဒီမှာ forest က f ပဲပေါ်တယ်အဲ့ဒါကခုနကဒီ slice ထဲမှာညီမတို့လုပ်လို့ရတယ်label character ပေါ့နော်ဒီမှာ character limit ကိုတိုးပေးလိုက်ရင်ဒီမှာပေါ်လာမယ်ပေါ့ဒါဆိုရင်အကုန်ပေါ်သွားပြီဆိုရင်ရပြီပြီးရင်ညီမတို့ဒီမှာပြီးရင်ညီမတို့နောက်ထပ် format ဆိုတဲ့ tab ကလေးကိုသွားမယ်ပေါ့နော်ဒီမှာလည်းအဲ့လိုပဲ medium tab ရွေးလို့ရတယ်ပေါ့နော်ကိုကြိုက်တာတွေကိုရွေးလို့ရတယ်ခုနလိုမျိုးပဲတူတူပဲပေါ့နော်ဒီမှာဆိုလို့ရှိရင်လည်းချက်တိုက်တဲ့အယောင်လေးတွေပြောင်းလို့ရတယ်ကိုကြိုက်တယ်လို့ကိုပြောင်းလို့ရတယ်ပေါ့နော်ဒီမှာဆိုရင်နေရာဒီမှာဆိုရင်လက်ကျန်တိုက်တယ်ဆိုလို့ရှိရင်လည်းစသဖြင့်ပေါ့နော်ဒီမှာအကုန်လုံးကိုကြိုက်တယ်လို့မျိုးကိုပြောင်းလို့ရတယ်လေးပဲdata လေးပဲဆိုလို့ရှိရင်လည်းအယောင်လေးတွေပြောင်းခဲ့လို့ရတယ်ပေါ့နော်ဒါဆိုဒါကတော့အဝါလေးပြောင်းခဲ့မယ်ဆိုအဝါလေးပေါ့ဟုတ်ပြီ general နဲ့သွားတော့မယ်ဒါဆိုlabelကဒီမှာ label slice လေးဒါဆိုအကုန်ပေါ်သွားပြီပေါ့နော် label slice လေးပြုတ်သွားလို့ပြန်တက်တယ် format လည်းပြီးပြီပေါ့နော်ဒါဆိုရင်ညီမတို့ general ကိုသွားမယ် general ထဲမှာညီမတို့ခေါင်းစဉ်လေးပြောင်းမယ်ပေါ့နော်ဒီမှာခေါင်းစဉ်လေးပြောင်းမယ်အဲ့တော့ညီမတို့ဒါကကြပိုင်ချက်ပေါ့နော်ပိုင်ချက် representation of land use class ပေါ့နော်မြန်မာပေါ့ထားပါတော့အဲ့လိုမျိုးလေးငါတော့ခေါင်းစဉ်လေးပြောင်းလိုက်မယ်ပေါ့နော်ဒီမှာ legend title တက်ချင်တယ်တက်လို့ရတယ်ပေါ့နော်တော့ land use class ပေါ့ land use classes အဲ့လိုမျိုးလေးပြောင်းလိုက်ပြီးတော့ထည့်လိုက်လို့ရှိရင်ဒါဆိုဒီမှာ legend လေးရလဲ title လေးနဲ့ဝင်သွားမယ်ပေါ့နော်ဒါဆိုရှင်ညီမတို့လိုချင်တဲ့ပိုင်ချက်လေးရပြီပေါ့အဲ့ဒါဆိုရင်ဒါလေးပိတ်လိုက်လို့ရပြီငါတို့ export ထုတ်မယ်ဆိုရင်ဒီမှာ export နှိပ်လိုက်ရင်ဒီမှာ export as graphic ပေါ့နော်ဒါလေးကိုခေါ်လိုက်ရင်
ဒီမှာညီမတို့စိတ်ကျင်တဲ့နေရာလေးရွေးပြီးတော့ဒီမှာဆိုရင်ဒီတိုင်းဆိုရင် SVG file ပေါ့နော်တကယ်လို့ဒီမှာ PNG file နဲ့ထုတ်ခြင်းနဲ့ဆိုရင် PNG file ရွေးပေါ့နော် JPEG နဲ့ထုတ်ခြင်းနဲ့ဆိုရင် JPEG ကိုရွေးပေါ့အဲ့လိုမျိုးလေးရွေးပြီးတော့ export ထုတ်လိုက်လို့ရပါတယ်ဒါဆိုညီမအခုတော့ထုတ်မပြတော့ပါဘူးဒီမှာပေါ့နော်ညီမတို့ဒီပိုင်ချက်ဘာချက်တွေမကောက်ဘူးပေါ့နော်ဒီမှာချက်တွေအများကြီးရှိတယ်ဒီမှာ line check histogram box plot စသဖြင့်ဒီမှာချက်တွေအများကြီးရှိရပေါ့နော်ကိုယ့်ရဲ့ data အချက်လက်ပုံမူတည်ပြီးတော့မှကိုလိုချင်တဲ့ချက်တွေကိုအမျိုးမျိုးပြောင်းလဲပြီးတော့ထုတ်လို့ရပါရှင်ဟုတ်ကဲ့ဒီနေ့ညီမပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ခုလိုမျိုးဗီဒီယိုလေးတွေကိုမျှဝေပေးနိုင်မှုအတွက် ArcGIS Pro License Software လေးကိုကူညီပံ့ပိုးပေးထားတာကတော့ Isri မြန်မာမှာပဲဖြစ်ပါတယ် Isri မြန်မာကိုလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်အဆုံးထိကြည့်ရှုပေးသူများအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ကျရင်လည်းအသုံးတည့်မဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါအောင်မယ်အားလုံးပဲကျန်းမာပေးကြပါစေနော်ဘိုင်မင်ပါရှင်